ညာတစ်ခုလေ့လာဓမ္မမိတ်ဆွေတွေတည်တည်ကိုဦးစင်းဒီကနေ့ဆရာဝေယံအေးဆရာကြီးဦးမြင့်ဆွေတို့ရဲ့နေရာလေးကိုရောင်းရဲ့အစဉ်အားလုံးသိစေချင်လို့မှတ်တမ်းတင်ပေးခြင်းပါတယ်အဲဖုံးဖို့အတွက်အေးအေးလေးလှုပ်လို့ဒါတွေတမိတွေမြင်မြင့်တွေဆွေနဲ့အများကြီးနဲ့အတူနေရာကြီးကလေးတစ်ခုတိဆောက်ခဲ့တဲ့ဘဝတစ်ခုမျက်စိအတုနေရာကြီးကမျက်စိအတုလုပ်ငန်းမှာဆရာတော်တွေဘလောက်ပါဝင်ခဲ့တယ်
ကျောင်းလာမယ်ဆိုရင်မိဆွေအကြောင်းကြီးနှွေးရကြီးဟာယက်ဘာအတူကျွမ်းကျင်မှုတဏ္ဏကြောင်းအုပ်ချုပ်ခဲ့တယ်လို့ဒီမှာဝန်ကြီးကျမ်းမိုက်စတဲ့ပစ္စည်းတွေရှိတယ်လက်စေးကျယ်တွေရှိတယ်ဒါအားလုံးပေးထားပါတယ်။ဟုတ်ဒီကနေ့လုံခြုံမှုရလောက်ထားတဲ့စကားပေါင်းတစ်ခုပါတကယ်တော့ဒါအချိန်မိုးဦးစင်းတို့လုတ်ပေးတယ်လို့ပြောရင်မမှားပါဘူး။စိတ်ထားကောင်းတဲ့ เสียเดียวเวซีนั้นเนี่ยดูที่มาเมียนน่ะอ่อนๆมุ่งแม่สอพญาสอได้สิบาเลยนะอะกูตะมูกองพญาแล้วมากูเมียนด้วยอ่ะแต่โหมาก็ติสสารแล้วมีป่วยสิบาเลยแล้วโหกูเมียนด้วยอ่ะได้ยาတော့มูกองมูกองแล้วบ่มูกองแล้วนี่ขอจักบาเลย นำมาอินเด็กซ์ใหม่ถ้าเสียอินเด็กซ์เนี่ยญาณอสิทธิ์ใบญาติอุตุเนี่ยตูแล้วปัญญาရှင်လို့ฤดูกาลมาเยထားတယ်လို့ခေကောင်းစနစ်ကောင်းเนี่ยအချိန်နေကောင်းနေကိုတိဆောက်ခဲ့လို့အခုမြင်နေတဲ့လေးရက်တိုက်ရှိရဒီလမ်းမောင်မှာရှိပါတယ်ဦးဇင်းတို့အောင်းအောင်မြတ်စွာဘုရားရှိမှာလဲဦးဇင်းကာရက်ထားတယ်ဒါကြောင့်ဒီလိုပြတယ်လို့ပြောရင်ဓမ္မမိတ်ဆွေတွေသိစေခြင်းလို့အဲဘယ်နေရာရောက်ရောက် ဒီနေရာရောက်ရင်ဒီလိမ့်စာလေးကိုကြည့်လိုက်ရင်မမိသွားအောင်လို့နောက်ပြီးတော့ကမ္ဘာနိုင်ငံအသီးသီးဒီလိုမျက်လုံးပညာရှင်တွေမရှိတဲ့အတိုင်းဒီမှာနှလုံးပညာကိုတမင်သိစေခြင်းလို့ဒါလေးကိုတနိုင်ငံလုံးနဲ့တစ်ကမ္ဘာလုံးမှာလုပ်နိုင်မယ်ဆိုရင်လေ့လာနိုင်မယ်ဆိုရင်ဒီပညာနဲ့ရည်တည်လို့ရတယ်ဒါကြောင့်ဦးစင်းအနေနဲ့လဲဒီနေရာကိုလာပြီးတော့ထွက်ပြီးတော့အမှတ်တရရိုက်ပြပေးတာပါ ချင်းနဲ့အချင်းခါမြားတိပိတာဖြစ်တော်လဲဒါဆရာကြီးအမြင့်ဆွေဒီစီကန်းလိုက်နာပါနှကောင်းစီမတ်စတာစီမြတ်ဝင်းမှာလက်တန့်စင်စေးရဟန်းကျက်ပြထမှန်စေးပါတူတူတုံးမေချောက်ရဲ့ဝင်ထိုင်မှာနာစေးချောင်းသူဖျားတော်မြတ်ဝေရောက်ခွင့်မပြုပါဆိုတာကျမ်းမာရဲ့အသိနဲ့သူဒီမှာအများကြီးလာပြီးတော့စောင့်ရတယ်သဘောရှိပါလေတနေ့မှာအချင်းကလဲကုသခြင်းရဲ့ပေးနိုင်တဲ့လောက်ထက် ญาณเนี่ยဒီပန်းညာလေးကိုမြင်တွေ့ရင်ဒီမှာဓာတ်တိုင်ကြီးเนี่ยသူလူတွေကြီးကလေးကိုမမေဆွေမြင်တွေ့စေခြင်းလို့အမှတ်တရားဥစဉ်တင်ပြပေးတာပါဥစဉ်ဆက်ပြီးတော့အထက်မှာသူ့ရဲ့လုပ်ငန်းမိုင်းဆိုင်ရာကိုဥစဉ်နေနဲ့လဲတန်တန်လောက်လေ့လာပြီးတော့တင်ပြရတဲ့သဘောပါတန်းပြီးတော့ပြီလားဩโอเคဟုတ်ကဲ့ဟုတ်ပြီဟုတ်ပြီအဲ့ဒါပြင်းလဲဆိုတော့ပြန်ဆက်ပြီးဟုတ်ကဲ့ဒါဟုတ်ပြီ
ไปนี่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 
ซียาบักก็ซียาลูจินเนี่ยปုံสันอันใดซียาก็หนีพี่တော့ဖုန်းဖုန်းတို့အကြောင်းကြားလဲဖုန်းဖုန်းတို့မှာตายရပြီပဲတိမပါဗျာเนาะအဲဟိုသူလူရှင်လဲချိန်လိုက်ပေါ့ကြေးလာမယ်ဆိုတော့သူလဲဝမ်းတာဖုန်းလဲဒါအမှတ်တရမှတ်တမ်းနေတင်ပါလာမှာဘာကြောင့်သူကလဲ
อะหลูต้ามาอะหลูอลุชินฮะบะเนียวหลอกอเมียนเรดี้ชินี่แหละอะหลูไม่รู้ปုံนี่เปียวลงไม่เอาเว้ยอ๋อปုံปอตะโลก็ไม่ปอเลยไม่ใช่อยู่ตะตาลงไม่ใช่เลยยัดดิเลยชินี่อะหลูเนี่ยมาเลยตรงนี้อุชิยัดตัวชินี่โหงาอีตอกชิยัดดิเลยชินี่อ๋อวันไหนครับแต่ไม่ยังตังหาด้วยสนตลอดเมียๆชิเมตะโพรชินี่เนาะเออบ่เออบ่เออบ่อ๋อปုံวันเนี่ยจ้องเนี่ยปัดติไปแล้วอะหลุลงไล่ถ่าอูใช่ๆๆอะหลูจินเนี่ยหลุเหมียวอ่ะอะหลูเหม
ကောင်းပါပြီအဲ့တော့တားနေနဲ့အခုဖုံးဖုံးနဲ့တွေ့ဆုံရင်းဟိုမတ္တိယအနေနဲ့နောက်ဆုံးပါပြောချင်သေးတယ်တာတနိုင်ငံလုံးမှာရှိတယ်ဓမ္မမိတ်ဆွေတွေအဲဒါမှမဟုတ်တားရဲ့မျက်လုံးတက်သွားတဲ့သူတွေနောက်မျက်လုံးတက်ချင်တဲ့သူတွေဒါအဲ့ဒီချုပ်ပြီးတော့ပြောလိုက်ပါအောင်ရပါတယ်အေးမင်းတို့ဝင်းနေလို့ပါဟိုဒါတိုင်းဖုံးဖုံးတော့ဒါဟိုမတ္တိယဥစ္စာဖြစ်တာပါအဲ့ဒါအမြင်လေးပြောပါအော
ပြောလို့ရတယ်ဒါပေမဲ့ဒီကတော့မြေလုံးပြပြီဆိုတော့အားမငယ်ပါနဲ့ကျွန်တော်တို့လုပ်ပေးပါတယ်လုပ်ပေးပါတယ်နောက်ဆုံးပတ်စားအရင်ခက်ခဲရှိရင်တော့ပြောဟုတ်လက်ရှိကတော့မြေလုံးပြပြီဆိုတော့အားမငယ်ပါနဲ့ကျွန်တော်တို့လုပ်ပေးပါတယ်လုပ်ပေးပါတယ်နောက်ဆုံးပတ်စားအရင်ခက်ခဲရှိရင်တော့ပြောဟုတ်လက်ရှိကတော့မရှိဘူးဆိုတော့လုပ်ရင်လည်းအလူရှင်အားမမြတ်တော့လူပဲလုပ်ပေးပါတယ်ဒါပေမဲ့
ไม่รู้ว่าไม่ใช่อ่ะตรุพ่อหลับบ่าวตะบี้ก็คุณนี่ไปบ่าวมั้ยอืมๆตะชู่จ้องเนี่ยหลูเนี่ยไม่จ้องบ่าวเลยบ่าจ้องแล้วถ้าคว่ซิดาบ่ฮู้ครับพี่เนาะโหอลงชื่อไปแล้วหลูเนี่ยคว่ทุ่มมาไม่จ้องบ่าวนะคว่ไม่ทุ่มไม่ทุ่มเว้ยเนี่ยตะบี้ก็อุตตะหลูยาบ่าเลยไอ้ล่ะนี่ก็จะเปล่าจ้ะอืมๆอะกูพ่อม้งเนี่ยด้วยส่วนเนี่ยตะก็ตามมาอะแค่ๆชื่อล่ะพ่อม้งบ่มาเปล่าอะไรเนี่ยปัดตะห
mean lumiotra go tens on it. Hot hamla, you know, and I know Gaga, good Ujins, you may like Gago any of it. Now, for more, Mumia de Lumia Mare, oh, the Choja led Lubagua, Badaeo Badule, Nangamian, shoot on Mumua Lare, Tamatana Lunapo, Yivare. Hot no, I young Pomo again, Piomaso, and she and Conoba, Tacho Biorali. ကိုကိုတောင်းတရာနွားတပီတော့ဒီလာဆိုတိုင်းနာပေါင်းစပါတယ်ဟုတ်ပါတော့ဘာသာပေါင်းစပါမယ်ပုံမှန်ရခိုင်ရှာလူမျိုးရှင်မျိုးလုံးပုံပါတယ်အချို့ဒီကြားဟိုဟာပေါ့နော်ဒီရှင်မျိုးမဟုတ်ဘယ်နဲ့ဟိုသူပြောပါတခြားဆက်ဆက်နေတဲ့ဟိန္ဒူဘာသာဝင်မွတ်စလင်ပဲအကုန်လုံးလဲကျွန်တော်ဘာသာဝင်ရေကြီးရလူသားမှန်တို့ကူညီမှာပဲဟုတ်လူနာပဲကိုလူနာဒီကိုရဲ့ကျေးဇူးရှင်ပဲအဲ့ဒီအဲ့
ကျွန်တော်ကိုထန်းဆောင်နေတာဟုတ်တယ်မလားအရင်တော့ငါငါတော့ကောက်ရကုတူးချင်းစီကိုမလိုက်ကာကွယ်နေစိတ်တတ်နေမှာတတိတော်လုံးမရပါဘူးဝန်တာတာတပ်ဖွဲ့ရှိပါတယ်ဗျာဘယ်လိုကြောက်မှမသိတော့ဗျာဟွန်းတာပါလာရလာမယ့်အလူရှင်ကိုလည်းမေတ္တာပို့ပေးရအောင်နော်အေးအေးအေးဘုံမောင်းမင်းတို့ဆိုရင်ချက်ချင်းလောက်ပြီးရတဲ့ဘောပါပဲဟုတ်တယ်နော်အေးဒါဖြစ်လာတဲ့အချိန်တော့မှာမိုတီဗီတော့ ဒီမှာမယ်ဆိုသူတော့ကောင်းပေါင်းတို့ဥစဉ်ဘရကွင်ဆရာအနေနဲ့ဒီလောက်ဆိုရင်တော့ကျင်းနေမဲ့ထင်ပါတယ်ဥစဉ်တော့မျက်လုံးလာတက်မဲ့နေဆိုရင်လည်းအလွန်ကိုမင်္ဂလာသတင်းနဲ့တူလှပအကြောင်းတရားနဲ့အလူရှင်ရဲ့စေနာနဲ့တူအဲ့တွေ့မြန်မှာဖြစ်တဲ့အတွက်ဥစဉ်ဘရကွင်ဆရာတော်ရဲ့အခုလိုအဲဆရာကိုဝေယံနဲ့ဆရာကြီးဦးမြင့်ဆွေရဲ့ဒီအင်ဂီယာမှာအောင်မြင်တဲ့ ကဘာတိပညာရတစ်ခုလို့ကိုယ့်ရဲ့ရက်တီမှာဟိုရင်တော့မျက်လုံးတစ်လုံးကိုဒီကနေ့ဈေးနဲ့ပေါက်တယ်ဆိုရင်ဆယ်15သိန်းလောက်ခစ်ထဲမှာ3-4သိန်းမဲ့ယူနေရတဲ့အဖြစ်အားလဲစီဝါရေးအရာပြောတော့နစ်နာတယ်လို့ဆိုနိုင်ပါတယ်ဘာလို့ဆိုတော့လူကြောင့်မျက်လုံးတစ်လုံးနဲ့အလှရရာတစ်ခုကိုတဘွာလုံးပြန်ပြီးတော့ပြင်ဆင်ပေးတာဖြစ်တဲ့အတွက်ငွေကြေးနဲ့ဘဝမှာတန်နိုင်ရန်တန်နိုင်လူနေရတဲ
ဒါကြောင့်မတန်းနိုင်လဲလာခဲ့ပါဆိုသလိုပဲတန်းနိုင်လဲအဲတန်းနိုင်လောက်လာရောက်ပြီးတော့စွမ်းဆောင်ကြပါလူရှင်သူတို့အမြင်ပေါ်နိုင်တာမဖြစ်သလိုဒါနရှင်ဆိုတာကလည်းအကြောင်းတရားနဲ့သူလူရှင်နေနေပြန်ခေါ်တွေ့ဆုံပြီးရတာဖြစ်သလို
ကိုလိုဦးဇင်းဘောရကွင်ဆရာတော်ကလည်းအဲတာဝေယံအေးကိုလမ်းဖုံးဆက်တယ်ဒါပေမဲ့ဦးဇင်းအဲ့လိုမသေးကြခင်မလုပ်ခင်ခုနကလူအဲကိုဝေလူတို့ဘုံဘုံအရင်အကြောင်းကြားတယ်ဖေ့စ်ဘွတ်ကအကြောင်းကြားတယ်ပြီးမှသာဆက်လက်လှုပ်ဆောင်တာဖြစ်တဲ့အတွက်မမေ့စင်များအနေနဲ့လည်းအခုလိုကိုဝေယံဆရာကြီးဦးမြင့်ဆွေတို့ရဲ့အင်ဂျီဟာမှာစေကန်ကြီးရှိပါတယ်နေရီကေဟာလွတ်လပ်စွာလွတ်မြောက်စွာဘ
man do badi. We do not know the car ladder business. Now, my dear, sell it. Nibya wa mail up your jai. Gule lika lo. We do jai mide. Minin lide. Chain road ma. Chain bide. Siya ko we angul ka. Midazu taku long angul ka. Siya umi suye. Tinyane. Sina. Nengane ta na do chip badi. Yelo sudan. Nuksale pare. Along chami. Nibya do ka. Imya chanda si badi.